Conversation presented in Voice of America headquarters by Mike Pompeo, U.S. Secretary of State. VOA American တန်ရဲ့ ထုတ်လွှင့်ချက်တွေဟာ ကမ္ဘာတစ်ဝန်း ဖိနှိပ်ခံနေရတဲ့ အာဏာရှင်လက်အောက်က ပြည်သူတွေ လွတ်မြောက်ရေးအတွက် အရေးကြီးတဲ့အကြောင်း မနေ့က ဝါရှင်တန် မြို့တော် VOA ရုံးချုပ်ကို လာရောက်တဲ့ American နိုင်ငံသားရေးဝန်ကြီး Mike Pompeo က ပြောဆိုသွားခဲ့ပါတယ် American ပြည်ထောင်စုမှာ အစိုးရသစ်ပြောင်းလဲပေမဲ့ တရုတ်နိုင်ငံရဲ့ ခြိမ်းခြောက်မှုအန္တရာယ်အပေါ် ပါတီကြီးနှစ်ရပ်စလုံးရဲ့ အမြင်သဘောထားတူညီကြတဲ့အကြောင်းနဲ့ တရုတ်နိုင်ငံရဲ့ မတရားတဲ့ အခွင့်အရေးချိုးဖောက်မှုတွေကို VOA အနေနဲ့ ဖော်ထုတ်ဖို့ အလေးအနက် ပြောဆိုသွားပါတယ် ကျွန်တော် ငြိမ်းချမ်းက တင်ပြပါမယ် အရင် စစ်တပ်အရာရှိဟောင်းတဦးဘဝ စေအေးခေတ် ဆိုဗီယက်ပြည်ထောင်စုနဲ့ ဥရောပအကြား တားထားတဲ့ ရှေ့တန်းနေရာတစ်ခုမှာ ကင်းလှည့်သွားလာခဲ့တဲ့အချိန် အရှေ့ဂျာမနီ အနောက်ဂျာမနီ နယ်နိမိတ်တွေကို သူ မဖြတ်နိုင်ခဲ့ပေမဲ့ VOA ရဲ့ ထုတ်လွှင့်ချက်တွေက အဲဒီ အကန့်အသတ်အတားအဆီးတွေကို ကျော်လွန်ခဲ့ပါတယ် ဆိုပြီး သမိုင်းကြောင်းတချို့နဲ့အတူ ဝန်ကြီး ပုံပီယိုက သူ့မိန့်ခွန်းမှာ ပြောဆိုသွားပါတယ် Millions of men and women whose names will never listen to you. တန်းနဲ့ချီတဲ့မျိုးသားမျိုးသမီးတွေ ဘယ်သူဘဝဆိုတာကျွန်တော်တို့မသိနိုင်ပါဘူး တခါတည်းအန်ဒီရီကြားမှာ သူတို့ရဲစွန့်ပြီးနားထောင်ခဲ့ရတာပါ သူတို့အစိုးရတွေကဝါဒဖြန့်တာနဲ့ အလိမ်ညာတွေပဲထုတ်လွှင့်ခဲ့တာပါ VOA ကိုနားထောင်တဲ့သူတွေဟာအမှန်တရားကိုလိုချင်ကြပါတယ် ဒါကိုခင်ဗျားတို့ပေးခဲ့ကြတာပါ 1942 ခုနှစ် VOA ရဲ့အစောဆုံးအသံလွှင့်ချက်တွေ Battle Hymn of the Republic season နဲ့အတူထုတ်လွှင့်ခဲ့တဲ့သတင်းတွေကသတင်းကောင်းလည်းဖြစ်ခြင်းဖြစ်မယ်ဆိုးခြင်းလည်းဆိုးမယ်ဒါပေမဲ့အမှန်ကိုပဲပြောပါမယ်လို့ကတိပေးခဲ့ကြတာပါ VOA ရဲ့မိခင်ဌာနဖြစ်တဲ့ American သတင်းမီဒီယာ USAGM ရဲ့ရည်မှန်းချက်တာဝန်ကလူတွေကိုသတင်းအချက်အလက်အမှန်တွေပေးဖို့ ကမ္ဘာတစ်ဝန်းကလူတွေနဲ့ထိတွေ့ဆက်ဆံပြီး လွတ်လပ်မှုနဲ့ဒီမိုကရေစီကိုထောက်ခံပံ့ပိုးဖို့ပါလို့ ဝန်ကြီး ပုံပီယိုကပြောပါတယ် လွတ်မြောက်ရေးကိုတောင်းဆိုတဲ့ VOA ရဲ့အသံပိုပြီးလူတွေကြားနိုင်အောင်လွှင့်နိုင်ဖို့ဆိုတာအရင်ကထက်ပိုပြီးအရေးကြီးလာပါတယ် ဒါကြောင့်ဒီနေရာကိုကျွန်တော်ရောက်လာတာပါလို့ပြောဆိုသွားပါတယ် Indeed, I'm not saying this to ignore our faults. Indeed, VOA အမေရိကန်တန်အနေနဲ့ဒီကြီးမြတ်တဲ့နိုင်ငံရဲ့မာယွန်းချက်တွေအားလုံးကိုအာရုံစိုက်နေဖို့မဟုတ်ပါဘူး သိကြတာကတော့ဒီအသံလွှင့်ဌာနဟာတရုတ်အစိုးရလိုအီရန်အစိုးရလိုအာဏာရှင်တွေရဲ့ဝါဒဖြန့်တာတွေလွှင့်ဖို့အသုံးချခဲ့နေရာတစ်ခုမဟုတ်ဘူးဆိုတာပြောချင်ပါတယ် တချို့ VOA ဝန်ထမ်းတွေကျွန်တော်ကိုဒီနေ့စကားလာမပြောစေချင်တာကိုလည်းကျွန်တော်သိပါတယ်လို့ဝန်ကြီးပုံပီယိုကမိန့်ခွန်းထဲမှာထည့်သွင်းပြောဆိုသွားပါတယ် လူနည်းစုပဲဖြစ်ပါလိမ့်မယ် သူတို့ကအမေရိကန်ပြည်ထောင်စုရဲ့အသံ တန်တမာရေးကိစ္စတွေကိုထုတ်လွှင့်တာမလိုလားကြပါဘူးလို့ပြောဆိုသွားပါတယ် Its broadcast had become less about telling the truth about America. VOA ရဲ့လှုပ်ဆောင်ချက်တွေကတိတ်ကိုအရေးကြီးတဲ့အကြောင်းနဲ့ ကမ္ဘာတစ်ဝန်းအာဏာရှင်အစိုးရတွေလက်အောက်သတင်းအမှန်ကိုသိကျင်တဲ့ပြည်သူတွေအတွက်အဓိကထုတ်လွှင့်တဲ့အသံလွှင့်ဌာနတစ်ခုဖြစ်ရမယ်လို့ပြောဆိုခဲ့ပါတယ် Every week 278 million people listen to VOA in 47 languages. သတင်းပတ်တိုင်းမှာဘာသာ 48 မျိုးနဲ့လူသန်းပေါင်း 288 သန်းက VOA ကိုနားထောင်ပါတယ် VOA ရဲ့ထုတ်လွှင့်ချက်တွေကိုနားထောင်နေတဲ့အီရန်နိုင်ငံသားတွေရှိပါတယ် အစ္စလမ်ဆွမ်းရောက်တွေရဲ့ချုံ့နှောင်မှုတွေကိုသူတို့ဖယ်ရှားနိုင်မှာမလားစိုးရိမ်မိပါတယ် မလ်ဒိုဗာနိုင်ငံတိုင်းရင်းသားတွေနဲ့ယူကရိန်းနိုင်ငံသားတွေကလည်းမှန်ကန်တဲ့သတင်းပေးပို့ချက်တွေကိုနားထောင်နေကြတာပါ ရုရှားအစိုးရရဲ့မဟုတ်မမှန်ပြောဆိုချက်ဝါဒဖြန့်ချက်တွေကိုနားထောင်နေကြတာမဟုတ်ပါဘူး တရုတ်နိုင်ငံမှာဆိုရင်လည်း 1949 ခုနှစ်ကတည်းကသူတို့ပေါ်မတရားနိုင်ခြင်းမှုကလွဲလို့ဘာမှလုပ်မပေးတဲ့အစိုးရကိုတရုတ်ပြည်သူတွေစိတ်ပြတ်နေကြပါပြီ မိန့်ခွန်းပြီး VOA ရဲ့ညွှန်ကြားရေးမှူး Robert Riley ရဲ့မိန့်ခွန်းတွေကိုဖြေကြားရမှာအစိုးရပြောင်းလဲသွားခဲ့ပေမဲ့တရုတ်နိုင်ငံရဲ့ချိန်ချောက်မှုအပေါ် သဘောထားအတူတူပဲလို့ထောက်ပြပြောဆိုခဲ့ပါတယ် President Trump rightly identified this when he started campaigning back in 2015. သမ္မတဒေါ်နယ်ထရန့် 2015 ရွေးကောက်ပွဲအတွက်စမဲဆွဲခဲ့တဲ့အချိန်တုန်းကလည်းတရုတ်ကွန်မြူနစ်ပါတီဟာအနောက်နိုင်ငံတွေရဲ့တန်ဖိုးထားမှုတွေအပေါ်အကြီးမားဆုံးတစ်ခုတည်းသောချိန်ချောက်နေတဲ့ယူဆဆိုပြီးထုတ်ဖော်ပြောဆိုခဲ့တာပါ ကျွန်တော်တို့ကလူတွေရဲ့ပစ္စည်းဥစ္စာပိုင်ဆိုင်ခွင့်ကိုအသိအမှတ်ပြုပြီးဂုဏ်သိက္ခာကိုလေးထားတဲ့စနစ်ကိုအခြေခံထားတာပါ တရုတ်နိုင်ငံကဒါတွေကိုချိန်ချောက်နေပါတယ် ဒီနေရာတွေမှာအားလုံးသဘောတူညီမှုရထားတယ်လို့ကျွန်တော်မြင်ပါတယ် ကျွန်တော်ဒီမိုကရက်တွေနဲ့ကိစ္စတော်တော်များများလက်တွဲအလုပ်လုပ်ဖူးပါတယ် ဟောင်ကောင်ကိစ္စဝီဂါမှာရက်စက်တဲ့ညှဉ်းပန်းမှုတွေကျူးလွန်ခဲ့တာတွေအပေါ် သူတို့နဲ့ကျွန်တော်တို့သဘောထားအတူတူပါပဲ တရုတ်နိုင်ငံနဲ့ပတ်သက်လို့ဘလို့အကြောင်းအရာပဲဖြစ်စေ သူတို့ပြောတာမှန်မမှန်အမြဲစစ်ဆေးဖော်ထုတ်နေဖို့လိုတယ်လို့ ဝန်ကြီး ပုံပီယိုကသတိပေးပြောဆိုသွားပါတယ် Our administration began by working on the economic side of this Chúng tôi suy nghĩ đến sự vui ở Tiểu Bắc Cổ này của Công Cao Đàm Nhiêu, nhà nào mua bán quyền của Lý Thao trong sự làm nhiều đi. Mấy cái bị đóng giữ ở Đan Chỉ là lưu ý lâu gần quen lắm đi, song song nhà làm nhiều đi nè. Mấy cái bị đóng giữ ở Đan Chỉ là đi cô, cô bị judo là đi, đông cha là đi cô thao gặp cho số cái bà đấy, thao đi cô lấy xe lồng đi bà đấy. Wuhan Virus bùng phát trên cái đất Mỹ của Lý Lao, cô là WHO của bà chăm ai phải gì cô, Lý Lao quen, Tiểu Quốc này bà đi gặp khuyết nhiều lại chỉ lâu nà lấy bà đấy, thà Lan Chỉ cha cái đó. Nên cho cha cái đấy thì bias của Blue Sage để lấy sura, chăm ai này lùng joey này tất cả những đào đi của chúng nó thuyền chạy lên bám bia cái bao, khi nào đi này đám yêu thuyền đi của thâu lên này mà đấy. Điều cũng như này bà đi ở Lumu ye này ngay ya, loại mô chỉ số mẹ các bà ha, chúng nó rồi tám nhị nhị tuổi này thay mẹ các bà mà hậu hữu sura tây giao, mấy cái này lùm nhau gì của nhện nổ đấy, các bà bị tụi đấy tụi ama khăn này ông lâu sang tòa bộ lô đấy, vấn gì Pompeo cả. VOA American တန်ကိုလာရောက်တဲ့ခီးစဉ်အတွင်းမှာပြောဆိုသွားခဲ့ပါတယ်ခင်ဗျာ။